အမေရိကန်စားတောက်နဲ့ဆေးဝါးကိုကယ်ရေးဌာန FDA အတွက်အကြံပေးပညာရှင်အဖွဲ့ကအသက်၅နှစ်အထက်ကလေးတွေမှာကိုဗစ်ကာကွယ်ဆေးထိုးပေးဖို့ကိစ္စကိုအတည်ပြုထောက်ခံလိုက်ကြောင်းသိရပါတယ်။ဒါကြောင့်ကျောင်းနေရွယ်ကလေး28တန်းလောက်ကိုကာကွယ်ဆေးထိုးပေးခြင်းနဲ့အမေရိကန်အစိုးရရဲ့စီမံကိန်းရုပ်လုံးပေါ်လာဖို့ခြေတလှမ်းပုံနှီးသွားပါပြီ။ FDA ကိုရောယောဂထိန်းချုပ်ကုသရေးဌာန CDC ကိုပါကူညီနေပြီးတော့ထိတ်တန့်ဆင့်ဆေးဝါးနဲ့ကျန်းမာရေးပညာရှင်တွေပါဝင်တဲ့အကြံပေးအဖွဲ့က Pfizer ရဲ့ကာကွယ်ဆေးကိုအသက်5နှစ်နဲ့17နှစ်ကြားကလေးတွေမှာထိုးပေးတာကောင်းကျိုးရှိလိမ့်မယ်လို့ထောက်ခံခဲ့ကြတာဖြစ်ပါတယ်။အမေရိကန်ဟာပြည်တွင်းဖြစ်ထုတ်လုပ်တဲ့ကိုဗစ်ကာကွယ်ဆေး3မျိုးကိုထိုးနှံပေးနေပြီးတော့ Johnson & Johnson, Moderna တို့ရဲ့ဆေးတွေကတော့အသက်18နှစ်အရွယ်တွေမှာအသုံးပြုနေပါတယ်။ Pfizer ရဲ့ကာကွယ်ဆေးကတော့အသက်12နှစ်အထက်အရွယ်တွေမှာထိုးနှံပေးနေပြီးတော့အခုဆိုရင်ကျောင်းနေအရွယ်ကလေးတွေအတွက်သုံးဆွဲဖို့ပါပိုနီးစပ်လာပါပြီ။အကြံပေးပညာရှင်အဖွဲ့ရဲ့ထောက်ခံချက်ကိုရရှိလိုက်တဲ့နောက်အခုဆိုရင် Pfizer ရဲ့ဆေးဟာ FDA နဲ့ CDC ကတရားဝင်ခွင့်ပြုချက်ကိုပဲစောင့်ဆိုင်းရတော့မှာပါ။Pfizer နဲ့မိဖက်ဇီဝနည်းပညာလုပ်ငန်းစုကြီး BioNTech တို့ပူးပေါင်းထုတ်လုပ်တဲ့ကာကွယ်ဆေးဟာလုံခြုံစိတ်ချရပြီးတော့ပြင်းထန်တဲ့ COVID ရောဂါဖြစ်ပွားမှုတွေကနေ 90% ရာခိုင်နှုန်းလောက်ဟန်တာပေးနိုင်တယ်လို့ကုမ္ပဏီကထုတ်ပြန်တဲ့သိပ္ပံနည်းကြလေ့လာစမ်းသပ်မှုအချက်လက်တွေမှာဖော်ပြထားပါတယ်။ CDC အနေနဲ့ဒီဆေးကိုတရားဝင်ထိုးနှံခွင့်ပြုသင့်မပြုသင့်နိုဝင်ဘာ2ရက်မှာကြေညာပွဲရှိပြီးတော့မီးစိမ်းပြလိုက်မယ်ဆိုရင်နောက်တစ်နေ့ကစပြီးတော့အသက်5နှစ်အထက်ကလေးတွေမှာသုံးဆွဲလာနိုင်တော့မှာဖြစ်ပါတယ်။အမေရိကန်မှာအသက်5နှစ်နဲ့17နှစ်ကြားကလေးငယ် 1.8 တန်းလောက်ကိုဗစ်ရောဂါဖြစ်ပွားခဲ့မှုကြောင့် CDC ကထုတ်ပြန်တဲ့စာရင်းတွေအရသိရပါတယ်။ဒါပေမဲ့ရောဂါဖြစ်ပွားမှုနဲ့နှိုင်းယှဉ်ရင်ကလေးတွေမှာသေပြောက်နှုန်းရမ်းနေပြီးတော့နှံရအောက်လောက်သာရှိခဲ့သလိုသေဆုံးတဲ့ကလေးအများစုကလည်းရောဂါခံရှိသူတွေလို့မှတ်တမ်းတွေကညွှန်ပြနေပါတယ်။